ဒီနေ့ရီတိုင်းတွင်ရှိမြို့နယ်ရီမှာစစ်တပ်နှုံကြုံ၏အဆောင်ရှောက်များစွာနှင့်၎င်းစင်းကောက်ယူနေကြောင်းဒေသခံတွေရဲ့ပြောကြားချက်အရတိရပါသည်။၎င်းစင်းတွင်ကိုအောက်တိုဘာလ၂နေ့မနက်ပိုင်းက၁၀ကောက်ယူနေခြင်းဖြစ်ပါသည်။၎င်းစင်းကောက်ဖို့ဆိုပြီးနေဘက်ကိုစစ်သားတွေများကြီးကိုကားနဲ့လွှတ်ထားတာစစ်တပ်မှလက်ကုံကြဲကန်ထွက်ထားတာကျမတို့အိမ်တွေရောစင်းကောက်ပြီးသွားပြီလို့၄မျက်နှာမြို့နယ်
သကောင်စင်းကောက်ရွာမှာစစ်ကောင်စီတပ်သားတွေစစ်ကောင်စီခန့်ရက်ကျေးအုပ်ချုပ်ရေးမှုစည်ရည်ရိုင်းမှုမိသားတစ်ဖွဲ့ဝင်တွေအပြင်ပြည်သူစစ်တို့ပါဝင်တယ်လို့သိရပါတယ်။အဲစင်းလာကောက်မဲ့အိမ်မှာလူတယောက်စောင့်နေပါဆိုလို့စောင့်နေရတယ်။တခြားဒေသတွေနဲ့မတူဘူးလေ။ဘာဖြစ်ဖြစ်လာတောင်းတော့လည်းပေးနေရတာပါပဲ။ဘာပဲလုံလုံတနက်တကားကနဲ့စစ်သားတွေကအမြဲပါနေတာပဲလို့ညံအောင်မြို့နယ်မှာနေထိုင်တဲ့အသက်60ကျော်အမျိုးသမီးကြီးကပြောပါရယ်။ပြီးခဲ့တဲ့စက်တင်ဘာလဒုတိယပတ်တွင်ကစတင်ကနန်းစီဒီယန်ကျောင်းဆရာမတွေကိုတတုံနေလူဦးရေ30နုံဖြင့်အတုံးလိုက်ခွဲကလူဝင်မှုကြီးကြဲရုံးနေမှာဒကောင်စင်းကောက်ယူဖို့အတွက်ချက်တူတင်တန်းတွေပေးခဲ့ခြင်းဖြစ်ပါရယ်။စစ်ကောင်စီကအဲ့ဒီလိုဒကောင်စင်းကောက်ယူမှုကိုအောက်တိုဘာ10ရက်နေ့ကစတင်ပြီးလာမယ့်အောက်တိုဘာ15ရက်ထိကောက်ယူဖို့ညွှန်ကြားထားခြင်းလည်းဖြစ်ပါရယ်။